ချမ်းမြေဝင်အမောင်အပိုင်း34လေပီတီယနေ့ Sorry me Christia သူ့မိကိုပြောနေတယ်ကျမမျက်လုံးတွေဝေဝါးနေတယ်မျက်စိထဲမှာဝါချင်းချင်းရောင်နေပဲမြင်နေရတယ်မိဖို့ဆောင်ရဲ့ပပတ်လဲပုံရိပ်တွေဖြတ်ခနဲပေါ်လာပြီးပြန်ပြောက်သွားတယ်ပါးရင်နာပြီးကြိုက်ခဲနေတယ်နာကျင်မှုတန်ကကြော်ရိုးတစ်လျှောက်ဆင်းချသွားပြီးခြေဖျားထိရောက်နေတယ်ကျမကိုကြမ်းပြင်းမှာမှောက်ရက်သားလဲထားတယ်ဒီရင်တော့ကျမအပေါ်ကနေခွာပြီးချုပ်ထားတယ်သူ့ကိုယ်လုံးကထွက်နေတဲ့ပိုးသက်စီလိုလိုအနက်ကျမနှာခေါင်းထဲဝင်လာတယ်အမေသမီးတောင်းပန်ပါတယ်သမီးတကယ်မှားသွားတယ်ရတယ်သမီးဘာမှဖြစ်ဘူးသွားတန်းထက်သွားယူပေးခရစ်စတယ်ပေါ်ထက်ကိုပြေးတက်သွားတဲ့ခြေတန်တရတော့ကိုကျမကြားရတယ်ဒီရင်တော့ကျမကိုဆွဲလန်းတယ်ဆဲရင်လည်းဆဲလိုက်ဒါမှမဟုတ်អော်ရင်လည်းអော်လိုက်ဒါပေမဲ့ဒီရင်ရောဘာမှမပြောပဲအသက်ကိုပဲပြင်းပြင်းရှူနေတယ်။သူ့လက်ချောင်းတွေကကျမလေပင်ပေါ်ကိုရောက်လာတယ်။ကျမလေပင်ကိုညှစ်ထားတယ်။ကျမရဲ့သွေးကြောမှရင်ဒီရင်ရောလက်မအောင်မှတတုတ်တုတ်ခုန်နေတယ်။မျက်လုံးတွေမမြင်ရသေးဘူး။အကုန်မှောက်မဲနေတယ်။ကျမတည်တော့မှတည်တော့မှပဲ။အဲ့ဒါကိုတော့တည်နေတယ်။နှလုံးခုန်တန်အရန်မြင်လာပြီးခဏကြာတော့အရန်နှီးကျသွားတယ်။ဟုတ်တယ်။တည်တော့မှကျမရဲ့လက်နှစ်ဖက်ကိုဒီဝင်ရောအတူတူကောင်းနေနဲ့ဖိထားတယ်။လှုပ်လို့မရဘူး။ခြေထောက်နဲ့ချောင်းကိုပဲကျန်တဲ့တဝုံဝုံရိုက်နေမိတယ်။ဒီဝင်ရောအပေါ်ကနေမိုးပြီးကျမမျက်နှာတက်တဲကိုလေပူတွေရှူထုတ်နေတယ်။ပါးစပ်ကြီးဟနေတာနေမှာဟုတ်တယ်။ဒီဝင်ရောပါးစပ်ကြီးဟောင်းလောင်ပွင့်နေတာကျမမြင်အောင်ကြည့်လို့ရနေ။သူ့ပါးစပ်ပေါက်ကြီးဖယ်နားမှာရှိတယ်လေဆိုတာမမြင်ရပေမဲ့ကျမမှန်းကြည့်လို့ရတယ်။ကျမရှိသည်မြအာကိုကုန်ထုတ်သုံးပြီးဒီရွန်ရထူအောင်မှညှက်နေတဲ့လက်တစ်ဖက်ကိုဆွဲထုတ်လိုက်တယ်။လက်တီကိုစုပ်ပြီးသူ့မျက်နှာပိတ်ထိုးပြက်လိုက်တယ်။လက်တီကတခုခုနဲ့ထိသွားတယ်။ဘာနဲ့ထိသွားသလဲတော့မသိဘူး။ဒီရွန်ရနောက်ကိုလန်ကျသွားတယ်။ကျမလက်တီတစ်ခုလုံးကျင့်တတ်သွားတယ်။အယိုးကိုထိသွားလိုက်နေမှာ။ကျမကြမ်းပြင်းအနေကုံယုံမိထားဖို့ကြိုးစားတယ်။မျက်လုံးကအခုထိဘာမှမမြင်အောင်။ဒီရွန်ရကျမခြေထောက်ကိုလန်ဆွဲတယ်။ဒီခါတော့မရအောင်ညီမလေးတဲ့။သူ့လက်တွေကခြေအိတ်ဝတ်ထားတယ်ကျမရဲ့ခြေချင်းဝတ်ကိုဆွဲထားတယ်ဒါပေမဲ့သူ့ဆွဲထားတဲ့ခြေထောက်ကခြေချောင်းတွေပြက်နေတဲ့ခြေထောက်ဖြစ်နေတော့မိမိရကိုင်လို့မရဘူးဖြစ်နေတယ်ကျမမတ်တက်ထရက်လိုက်တယ်ဒီရွန်ရလက်ထဲကိုခြေအိတ်ပါသွားတယ်ခရစ်စတယ်ရောက်မလာသေးဘူးဒါဆိုတနက်လည်းရောက်မလာသေးဘူးကျမမျက်စိထဲမှာမြင်ရသလောက်နဲ့တော့ကြိုးစားပြီးအိမ်နောက်ဘက်ကိုပြေးတယ်တတိချာချာမမြင်ရတော့တက်တက်သွားလို့မရဘူးညာဘက်ကိုရိုင်ထွက်သွားတယ်တကားတစ်ချက်နဲ့စောင့်မိပြီးတကားဝုံးကနေပွင့်သွားတယ်။ကျမတို့ကလည်းညာဘက်ကိုလဲကျသွားတယ်။လေကတိတွေထင်းနေဟုတ်တယ်။လေကတိတွေပေါ်လိမ့်ကျသွားတာ။ညောင်ခန်းတွေကိုပြုတ်ကျသွားတာ။ကိုလုံးကိုတောက်မထားပဲဖြော့ထားလိုက်တယ်။ပြုတ်ကျရင်အဲ့ဒီလိုဖြော့ထားလိုက်ဒါဆိုတိတ်မနာတော့။ကျမ်းပြင်းနဲ့မျက်နှာနဲ့ရိုက်မိသွားပေမဲ့ကျမချက်ချင်းပဲပြန်ထားနိုင်လိုက်တယ်။မျက်လုံးပြန်မြင်ရပြီ။ဆက်ဆချင်းတော့မှောင်လိုက်ရင်လိုက်ပဲ။ဒါပေမဲ့ခဏလေးအတွင်းမှာအမြင်အရုံပြန်ကောင်းသွားတယ်။လေကားထိပ်ကနေရက်ကြည့်နေတဲ့ဒီရွန်ရောအရေးကိုလှမ်းမြင်ရပြီ။ဒီရွန်ရောအမြင်ရောက်ခံတကောက်အပြင်ကနေစောင့်ပိတ်လိုက်တယ်။သူတို့သားမီးအပေါ်ထမစကားပြောနေကြတာပေါ့။အောက်ကနေကျမချားနေရတယ်။ခရစ်စတယ်ရဲ့အသံ။မေသူ့သမီးတို့အင်းလေခုမှတော့ဘလို့လုံးမလဲလုံရတော့မှာပေါ့။ Sorry ပါမေရဲ့တကယ်ပြောတာပါ။သမီးလေအဲ့ဒီနာမည်ကိုဘလို့ပါဇက်ကနေထွက်သွားမိတယ်လဲမသိဘူး။ဆိုးလိုက်တာဆိုးနေရောက်ခန္ဓာမှာကျမဟိုပြေးတီပြေးပြရာခန့်နေတယ်ထွက်ပေါက်ရှိမလားလိုက်ရှာနေတာကွန်ကရစ်နေရံသုံးဖက်ဟိုဘက်ချမ်းမှာကျတော့ပစ္စည်းတွေမျက်နှာချက်အထိအပြေးပုံထပ်ထားတယ်ဒီယွန်ဒရာနဲ့ခရစ်စတယ်တို့ကကျမထွက်ပြေးမှာစိတ်ပူကြောက်ထင်တယ်ဘော်ဒါတကားရှိမှာညင်းခုန်နေကြတယ်မျက်နှာချက်အထိပုံထားတဲ့ပစ္စည်းတွေကိုကျမတစ်ခုပြီးတစ်ခုဖယ်ကြည့်တယ်ပုံစံနေရာတစ်ခုခုများတွေ့မလားလက်နဲ့ဖြစ်တုံးလို့ရမယ်ပစ္စည်းတစ်ခုခုထွက်လာမလားตามีเนี่ยอ่ะเปลี่ยนแปลงပြောနေကြတာတော့တပြက်ကြားနေရတယ်။ဘာဖြစ်ခဲ့တာလဲဆိုတာသိချာမသိဘူးလေ။အဲ့ဒါတိတာတခုတွေ့တယ်။ဝင်ပုံးလို့ရမလား။ကျမလောင်းကိုဒီထဲထည့်သိမ်းထားမှာလား။ဒီလောက်မတုံးဘူးလေ။ तू တိသွား။စပိန်ဘီနှစ်ခုတွေ့တယ်။အုတ်ထုတ်ချက်တဲ့ဆင်တစ်ခုတွေ့တယ်။တစ်ခုပြီးတစ်ခုကျမဖယ်ထုတ်တယ်။ပစ္စည်းပုံကြီးကတဖြည်းဖြည်းအောက်ကိုနှိမ့်ကြလာတယ်။သမီးလုံးမယ်။သမီးအဖြစ်ဆိုတော့စကူပုံးနေတောင်းလို့ပုံထားတာကိုတွေ့တယ်။ကျမလေကားအောင်မှာထားထားတဲ့ပုံးနေလိုပဲ။ပုံးနေကိုဖယ်လိုက်တော့စပင်တက်ထားတဲ့တန်ချောင်းတစ်ချောင်းထွက်လာတယ်။
လက်နဲ့ဖြစ်တော့ဖုံးလွယ်လေးလွန်းနေရတယ်မလို့အမေလုံးမယ်စကားတန်နေကဒေါသတန်တော့ကနောင်တာတော့ကညောင်ခံအိမ်ထက်တောင်ကြီးမဲ့ထင်တယ်ကျေကြီးပဲလေးစင်မောင်းနေမုံတိုင်းနေလာတဲ့အခါဝင်ပုံးလို့ရတိတိချာချာစောက်ထားတာတစ္စည်းတွေကိုဖျင်ကျမအထဲဘက်ကိုတဖြည်းဖြည်းတိုးဝင်သွားလိုက်တယ်ပြီးတော့အကြီးကြီးတစ်ခုရဲ့နောက်ကိုကျမကိုကြုံပြီးဝင်လိုက်တော့ပြီးတော့နောက်မှာတကားတစ်ချက်တွေ့တယ်အထဲမှာပါရှိမလဲထွက်ပေါက်တော့ရှိမယ်မထင်ဘူးဒါပေမဲ့ကျမတွေ့ဝင်နေဖို့ချိန်မရှိဘူးညောင်ခံတဲ့ကိုတက်မိအောင်နေရောက်လာပြီဟိုသားမိအောက်ကိုဆင်းလိုက်လာပြီတကားကိုဖွင့်ပြီးကျမအထဲကိုဝင်လိုက်တယ်တကားကိုပြန်ပိတ်တယ်ဒီခန်းကတော့တော်တော်လေးကိုကျင်းနေအခန်းထဲမှာတက်ပြဖွင့်စားအဟောင်းနေရှိတယ်။ကလေးပခတ်တစ်ခုတွေ့တယ်။ပြီးတော့ရေခဲတစ်တာအသေးတစ်ခု။နေရာမှာကပ်ပြီးပုံထားတဲ့ပစ္စည်းတွေလည်းမနေဘူး။ထပ်ပြေးစရာမြင်မရှိတော့။အခန်းကပေ20လောက်ပဲကျဲတယ်။အခန်းအပြင်မှာပစ္စည်းတွေပြုတ်ကျတဲ့အံကိုကြားရတယ်။သူတို့မကြခင်အထဲဝင်လာတော့မယ်။အဲ့ဒီဘက်ကိုချိန်ပြီးပြစ်လိုက်လေ။အဲ့ဒီဘက်မှာပဲရှိမှာ။ခရစ်စတယ်အံ။ဂျီယွန်ရာသူတမီးကိုတိတ်တိတ်နေဖို့ရှူနေတတိပေးတယ်။တကာနာကိုရှောက်လာနေရင်လာမပိတ်နေတဲ့ပစ္စည်းကိုခြေထောက်နဲ့ကံပြီးဖဲ့နေတယ်။အေးအေးဆေးဆေးလာနေကြတာ။ကျမကိုခွေယူတကောင်လိုပြစ်တက်ဖို့အတွက်ဖြည်းဖြည်းချင်းလာနေတာ။ဒီရင်တော့လူတန်းရမှာတိတ်ပြီးတော့တော့စိတ်ပါပုံပုံ။ဆောဆောကအသာဆွပြောကငန်တူးနေတာပဲတဲ့။အစီမဆိုင်နေပြောနေတယ်။အခန်းတော့မှလင်းရောင်တက်တက်ကျနေတာကျမတတိထားမိလိုက်တယ်။မျက်နှာချက်ကလာတဲ့လင်းအခန်းထဲမှာရှိတဲ့လေတစ်ခုပေါ်ကိုကျမတက်လိုက်တယ်ပြုတ်ကျသွားတယ်ကျမပြုတ်ကျသွားတဲ့အတန်ကိုကြာတော့ဟိုသားမင်းကအပြင်ကနေကြီးတယ်အမပင်နာနာသွားသေးတယ်လေတဲ့ခရစ်စတယ်ကအော်မင်းတယ်မျက်နှာချက်ကလာတဲ့လင်းရောင်အောက်တက်တဲ့ကိုကျမသွားပြီးမော်ကြည့်လိုက်တယ်လေထွက်ပေါက်ပဲဒီမီရောက်ခန်းအတွက်လေထွက်ပေါက်လုပ်ထားတာတော်ရုံလူဆိုရင်တော့အဲ့ဒီပေါက်နဲ့ဘလို့မှမဆန့်နိုင်ဘူးကျမနဲ့တော့ဆန့်တယ်အပောက်ကိုမိဖို့အတွက်အောက်ကနေခုပြီးတက်ဖို့ပစ္စည်းတွေလိုက်ရှာကြည့်တယ်။အပြင်အခြေတန်းတွေပို့ပို့ပြီးနှီးလာပြီ။ကလေးပခတ်ကိုအောက်ကနေခံပြီးတက်ကြည့်တယ်။ဒါပေမဲ့ပခတ်ခြေတော်တွေကမခိုင်မဲကျိုးသွားတယ်။ကျမအနီးနားမှာတွေ့တဲ့ပစ္စည်းတွေကိုယူပြီးတစ်ခုပေါ်တစ်ခုဆင့်လိုက်တယ်။ကလေးအနီးလဲတဲ့ဇဝဲတစ်ခုပေါ်ဆွဲဆောင်ချမ်းစာအုပ်ဟောင်းတွေထပ်တင်လိုက်တယ်။စာအုပ်တွေပေါ်အာယူပြီးတက်လိုက်တယ်။စာအုပ်တွေကခြေတော်အောက်မှာလဲတော့မလို့လို့ယိုင်သွားတယ်။ကျမလက်တည်းကလေထွက်ပေါက်ရဲ့အနားဆုံးကိုဖမ်းမိသွားတယ်။အချိန်ယူပြီးအပေါ်ကိုတွေ့တက်လိုက်တော့ညလီအေးအေးကကျမမျက်နှာတဟူးဟူးလာတွေးပြီးရှိသမျှအာအကုန်သုံးပြီးတကူလုံးဆွဲတင်မယ်အလုံးမှာခရစ်စတယ်ကကျမခြေထောက်တွေကိုလမ်းဆွဲတယ်အောက်ကိုပြန်ချတယ်။ကျမသူ့ခြေထောက်နဲ့ကန်တယ်ခရစ်စတယ်ကအော်တယ်။ပြစ်တော့လေအမေပြစ်လေဒီမှာမိထားပြီ။ခြေထောက်ကိုတင်းဆွဲထားတာကျမပြုတ်ကျတော့မလို့ဖြစ်လာတယ်ကိုလုံးကလေထွက်ပေါက်ကနေပြူထွက်ပြီးအပြင်ကိုတဝက်တောင်ရောက်နေပြီ။ကျမအောက်ကိုပြန်ကုန်းကြည့်လိုက်တယ်။ခရစ်စတယ်မျက်နှာကိုတည်တည်ချာချာချိန်ပြီးကျမရဲ့တိတ်မတန်တဲ့ခြေထောက်နဲ့အားရပါရဆောက်ကန်လိုက်တယ်။ဖနှောင်းနဲ့သူ့မျက်နှာနဲ့တက်တက်ကြီးထီးတယ်။သူ့နှာခေါင်းကိုကျွတ်ခနဲ့တိမ်ဝင်သွားတယ်။အီးဆိုတဲ့အော်တန်နဲ့အတူခရစ်စတယ်ကျမခြေထောက်တွေကိုလွှတ်လိုက်တယ်။ကျမအပေါ်ကိုရောက်ပြီးညီကြီးပေါ်ကိုရောက်ပြီးလက်တွေကတော့အပေါ့အစုံနဲ့ချစ်မိပြီးချစ်ရတဲ့ပြပွားပဲ။ညီကြီးပေါ်မှာပွဲပေါ်မှာဒူးထောင်းရင်ကျမအသက်ကိုအားရပါရရှူသွင်းလိုက်တယ်။အမလေးတမီးလေးတဲ့။ဒီရန်ရအတန်ကိုကြားရတယ်။အပေါ်ကိုတက်အပေါ်ကိုသွားမယ်လာရတဲ့။ကျမကတော့ဘယ်ရောက်သွားတယ်မသိဘူး။အိမ်ထဲမှာပြုတ်ကျချင်ခဲ့တဲ့ထင်တယ်။တောဘက်ကဦးတည်ပြီးကျမပြေးတယ်။ခြေထောက်တစ်ချောင်းကထုံးနေထုံးနေပွက်တွေရောမြင်းချီးတွေရောခြေထောက်မှာပေးကုန်တယ်။တော်တော်ဝေးဝေးကိုရောက်တော့မှနောက်ကိုပြန်လဲကြည့်လိုက်တော့ဟိုသားမိကျမနောက်ကနေလိုက်လာနေတယ်။ညနာပြပြတွေမှာသွေးတွေကိုစီပေးလို့ကျမတောအုပ်ထဲပြေးဝင်လိုက်တယ်မျက်လုံးထဲမှာအရာအားလုံးတရေရေဖြတ်သွားတယ်ဘာလို့မှတည်တည်ချာချာမမြင်လိုက်ဘူးတစ်ပင်ကောင်းကင်ကျမဘေးကဖြတ်ပြေးသွားတဲ့ယုံတကောင်လီပီရေတဲ့နောက်ကလိုက်လာတဲ့အော်တန်တောကနတ်တထနတ်လာတယ်ကျမမူးမေ့လဲချင်လာပြီအရန်မောနေပြီဝတိချပင်အကြီးကြီးတစ်ပင်နောက်ရောက်တော့ကျမရက်လိုက်တယ်တစ်ပင်ကလေးပေလောက်ပဲနဲ့တဲ့ကံပါတီတီလေးအစုံမှာအမြင့်တွေကထိုးထိုးထောင်ထောင်နဲ့အပြင်ကိုကျွန်ထွက်နေတယ်။ကံပါအောက်ထဲကိုကျမခုံဆင်းလိုက်တယ်။အမြင့်ကြီးကြီးတစ်ခုရဲ့အောက်ထဲမှာတရိတ်ဆန်နေအောင်းနေနေရလို့တစ်ခု။မြေကြီးပြပြကိုကျမလက်နဲ့တူလိုက်တယ်။တွင်တီတီလေးထဲမှာကျမကိုယ်လုံးတီတီလေးကိုမြုပ်လိုက်တယ်။တကိုယ်လုံးအေးဆက်နေပြီမဲ့ကျမအသက်မထွက်မိအောင်ထိန်းထားနိုင်တယ်။ဘယ်သူမှမတွေ့အောင်ပုံးရှောင်ရတာမျိုးကိုကျမကျွမ်းကျင်တယ်။
တက်မီယောင်နေအနားကိုရောက်လာတယ်။ဒါမီနီယောင်သားတစ်ပေမြစ်တွေပေါ်တက်ကြည့်ကြတယ်။စကက်တစုံတစောင်းတစ်မြစ်တွေကြားနေကျွန်မလှမ်းမြင်နေရတယ်။မဲချောက်တွေနဲ့ခြေတော့တစ်ဖက်။ဝေးကြီးမရောက်တော့သေးဘူးဒီနားတွိုင်းမှာပဲရှိမှာ။ကျွန်မအသက်အောင်ထားလိုက်တယ်။အသက်တစ်ချက်မားရှူမီမျက်နှာတနက်နဲ့ပြစ်ခံရလိမ့်မယ်။သူတို့ရဲ့ကိုယ်လေးချင်းကြောင့်တစ်မြစ်တွေကတဖြည်းဖြည်းဤကျလာနေတယ်။ခရစ်စတီးယားပြောတယ်အိမ်ဖက်ပြန်သွားတာလားမသိဘူးတော့အမေတဲ့ဒီယွန်ရာကပြောတယ်အဲ့ဒီကောင်ကတော်တော်မြန်နေတည်တည်ချာချာရှာကြည့်အောင်နဲ့ကျမမြန်တာနေအောင်သူကတည်နေတဲ့ပုံစံမျိုးနဲ့ပြောတာခဏကြာတော့တာမီညောင်တော့နဲ့တဲကိုဆက်လျှောက်သွားကြတယ်ကျမတက်ကိုဖြည်းဖြည်းချင်းရှူတယ်ပွက်နဲ့ညီနဲ့နေနှကောင်းထဲကိုလှိမ့်ဝင်လာတယ်ဘယ်နှနိုင်ကြာသွားတယ်လဲမသိဒီယွန်ရာတို့တာမီညောင်ရဲ့အတန်ကြီးကပို့ပြီးကျဲလာတယ်ဒေါသတန်ကြီးပို့ပါလာတယ်ပြဿနာပဲကျနော်တက်ပြီတော်တော်လေးကြာသွားတော့အတန်လေးတိတ်သွားတယ်ကျမမလုပ်သေးဘူးထပ်ဆောင်တယ်မနေ့ခင်းနေရောင်ထွက်လာတော့မှတွင်ထဲကနေထွက်လိုက်တယ်အိမ်ဘက်ကိုဦးတည်တလန်းချင်းပြန်လာလိုက်တယ်ပန်တီ1985ဇန်နဝါရီ3ရက်မနေ့2နာရီ12မိနစ်ဂျွန်ရာမီရှဲကိုခွာထားတော့မယ်အပြင်ကထွက်လာတဲ့အတန်လေးကိုနားထောင်နေတာပန်းအကတင်ပေါ်မှာဒူးကိုလက်နဲ့ပိုက်ပြီးထိုင်နေတယ်။အခန်းပြင်ကထွက်လာတဲ့အော်တန်းကြီးအသားထဲကိုပစိန်ဆိုင်ဝင်သွားတဲ့ဒုက္ခနဲ့အတန်းတနတ်တန်းပြီးတော့ခဏလေးတိတ်သွားတယ်။အမေအော်တန်းပြန်ထွက်လာတယ်။စကားတွေမပြီးတော့ဘလုံးဖွေးတန်းတွေနေရောင်လက်နဲ့တဝုံဝုံရိုက်တဲ့အတန်းရှုဖနှက်တန်းတတောက်တောက်ထွက်လာတယ်။အိတ်ခမ်းတွေဘက်ကိုလျှောက်လာတာ။တပီးရဲ့လက်တသေးလေးတွေနဲ့ကြမ်းပြင်းကိုကုတ်ချစ်နေတဲ့အတန်းပစိန်တန်းဒုက္ခနဲ့တစ်ချက်ကြာရတယ်တနတ်တန်ဒိုင်းကနေတစ်ချက်ထက်ကြရတယ်မီရှဲကိုခွာထားရင်ဒီယွန်ရာတစ်ချက်တွန့်သွားတယ်ဒီယွန်ရာလန့်သွားတော့တည်တည်ချာချာကြီးမှပဲမြင်နိုင်မယ်သူ့စပင်ခွေရခေါင်းတစ်ခုလုံးရစ်ပက်ပြီးပွားထားနေတယ်ကိုလုံးကလုံးဝမလုပ်ပဲငြိမ်နေတယ်ပိတ်ထားတဲ့တကားအပြင်မှာခြေတန်ထက်ကြရတယ်ဘန်ပိတ်ထားတဲ့တကားသူ့မိသားစုအပြင်မှာအသက်ခံနေရတဲ့အချိန်မှာဘန်တကားကိုပိတ်ထားခဲ့တာလူတယောက်ရဲ့မချစ်တင်ခဲ့အော်လိုက်တဲ့အတန်ကိုကြားရတယ်ပြီးတော့အိမ်ထဲကနေပြေးထွက်သွားတဲ့ခြေတန်မီရှဲကိုလက်ညှိုးထိုးပြရင်ဘန်ဒီယွန်ရာကိုတူတူမေးလိုက်တယ်မီရှဲ okay ရဲ့လားဒီယွန်ရာကသူ့ကိုစော်ကားလိုက်ရချင်းဆိုတဲ့အကြည့်မျိုးနဲ့ဘန်ကိုပြန်ကြည့်တယ်ဘာ okay ရမှာလဲသိပြီဘန်ကလုံးတောင့်တင်းနေတယ်သိချာလို့လားသိချာတယ်ဒီယွန်ရာကမီရှဲကိုခွာထားရနေထားလိုက်တယ်မီရှဲကောင်ကဘေးကိုစောင်းကြသွားတယ်မျက်လုံးတွေကပွင့်လျက်သားဘန်ကိုကြည့်နေတယ်ကွဲသွားတဲ့မျက်မှန်ကသူ့ဘေးမှာပတ်လက်ဒီယွန်ရာဘန်ရှိမှလာရတယ်သူ့တူကောင်နဲ့ဘန်မျက်နှာနဲ့တဒန်းနဲ့ဖြစ်သွားတယ်ထလိအခန်းတစ်ခါကိုဖွင့်ပြီးအပြင်ကိုကြည့်လိုက်တော့ဒီယွန်ရာမျက်လုံးတွေပြူးသွားတယ်သွေးတွေကနေရာတစ်ခါမှာအိုင်ထွန်းနေတယ်တပီနဲ့အမီသွေးအိုင်ထဲမှာပစိန်နဲ့တနတ်ကကျန်းပြင်ပေါ်မှာဓာတ်ချောင်းကခက်လန်လန်မှပြုတ်ကျနေတယ်ဒီယွန်ရာအလောင်းလေးကိုတည်တည်ချာချာသွားကြည့်တယ်။ဒီယွန်ရာပုံရိပ်ကသွေးရိုင်ထဲမှာရောင်ပြန်ဟန့်နေတယ်။သွေးတွေပန်းချီတော်နာထီစီးလာနေတယ်။ဖျားကြီးဒီယွန်ရာအခက်တူတူပြောတယ်။ငါတို့နတ်ဆိုးကိုခေါ်လိုက်တာတကယ်ရောက်ချလာတာထင်တယ်။ဗန်မီဖို့ချောင်ဘက်ကိုပြေးသွားတယ်။ဘေးစင်ထဲကိုခေါင်းထိုးပြီးအန်ချလိုက်ဖို့ကြိုးစားတယ်။အန်ချလိုက်တာအန်ချလိုက်တဲ့အမေကဗန်ကိုငငယ်တော့အတင်းပေးဖို့တယ်။အစာမကြီးတယ်လို့ဖြစ်နေရင်လက်ထိုးပြီးအန်ချလိုက်တယ်။ဒါပေမဲ့ဘာစားမှထပ်ထွက်မလာဘူး။လေတွေပဲထွက်လာတယ်။ပန်ဖုံးစီကိုတလန်းချင်းရှောက်သွားလိုက်တယ်။ဖုံးကိုကောက်ကင်လိုက်တော့ဒီယွန်ရာလှမ်းတာတယ်။ဘာလို့မလို့လဲ။ဘသူ့ကိုဆက်မလို့လဲ။မီရှဲကိုတန်လိုက်လို့ငါ့ကိုတိုင်မလို့လား။ရဲတွေကိုဖုံးဆက်ရမယ်။ပန်ပြန်ပြောလိုက်တယ်။အမေတောက်ထားတဲ့ coffee ခွက်စီကိုပန်းမျက်လုံးလေးရောက်သွားတယ်။ခွက်ထဲမှာ coffee အချမ်းကြီးကန့်နေသေးတယ်။နေ့ညီမအငယ်ဆုံးလေးရောဖေးမလား။ဒီရောအမီလေဟာလီပီပန်အိတ်ခမ်းနေဘက်ကိုပြန်ပြေးတယ်ကျန်းပြစ်မှာပိုလိုပက်လက်လဲနေတဲ့အလောင်းတွေကိုမမြင်ချင်အောင်ဆောင်းလိုက်တယ်အမိခမ်းထဲဝင်လိုက်တာနဲ့ညလေးအေးအေးပန်းမျက်နှာလာဟတ်တယ်ပွင့်နေတဲ့ပထင်ပေါက်ကိုတွေးတယ်လေတိုးပြီးတစ်ဖြက်ဖြက်လူးနေတဲ့ခန်းစည်းစားလေးကိုတွေးတယ်ပန်မီးဝချောင်ဘက်ကိုပြန်လာလိုက်တယ်လီပီမရှိတော့ဘူးလွတ်သွားပြီထွက်ပြေးသွားပြီဟုတ်လားပြန်သွားခေါ်လေပန်အိတ်ရှိတကားစီကိုသွားတယ်ပြန်ပြေးလိုက်သွားတော့မလို့ဟန်ပြင်ပြီးမှပြန်လှည့်ပြီးမိလိုက်တယ်။ပြန်ခေါ်ပြီးပါလို့မလို့လဲ။ဒီယွန်ရာကပန်းနာကိုရှောက်လာတယ်။ပန်းလက်တွေကိုလှမ်းယူပြီးသူ့ပိုက်ပေါ်တင်တယ်။
ပန်ပေးပြီးဒီညမှမှဒီလိုတွေဖြစ်သွားတော့နေသဘောပေါက်သေးဘူးလားတိုက်ဆိုင်တယ်လို့ထင်တာလားငါတို့တွေစီတံကိုပူဇော်ပသပြီးရစ်ပူဇော်ပြီးမှငါတို့ခုလိုပတ်စံအရန်လိုနေတဲ့ချိန်ကြမှာလူတယောက်နေရင်တည်းဝင်လာပြီးနေမိတာဆိုတက်သွားတယ်ဆိုတာဒါတိုက်ဆိုင်မှုတက်တက်လားအခုနေအမွေတွေအကုန်ရတော့မယ်နေမရဲ့အတ္တအမခံရောချင်းတွေနေမဲရမှာလှုပ်ချင်တာအကုန်လှုပ်လို့ရပြီနေသွားနေချင်တဲ့ကယ်လီဖိုးနီးယားကိုသွားမလားဖလော်ရီဒါကိုသွားနေမလားစိုက်တာယူလို့ရပြီကယ်လီဖိုးနီးယားမှာနေချင်တယ်ဖလော်ရီဒါကိုသွားချင်တယ်လို့ဘန်တခါမှမပြောမိဘူးအဲ့လိုပြောခဲ့တာဒီယွန်ထရာနေနဲ့ငါနဲ့မိသားစုလေးတခုတည်ဆောက်လို့ရပြီလေတကယ်မိသားစုဆစ်ဆစ်လေးနော်ဒါပေမဲ့လီဘီယားပြဿနာသူတခုခုမြင်သွားတယ်ဆိုရင်ဘယ်လိုလုပ်မလဲလီဘီဘာမှမတွေ့လိုက်ဘူးဆိုရင်ရောဒီယွန်ကဘန်ဘာမှမပြောရသေးခေါင်းခါပြီးနေပြီဘေဘီအဲ့လိုမတိမချာမလုပ်ရအောင်လေအန်ဒီကများလွန်းနေလीတတိရှိဆန်းမှာဒါမဲ့ငါတို့ဒီညာထွက်ပြေးမယ်ဆိုရင်အသားအမခံရောက်ကြီးဆိုတာဘယ်လိုထုတ်လို့ရမှာလဲအင်းလေဒီညာထွက်ပြေးလို့မရတော့ဘူးလीဒီမျိုးမှာဆက်နေမှရတော့မယ်မဟုတ်ရင်မတင်ငါဖြစ်ကုန်မှာပေါ့ဒါမဲ့ဒီညာဖြစ်ပြက်ကနေအတွက်တကယ်ကိုအဆိုးတဲ့အကောင်ပဲတကယ်ပြောတာဟိုခရစ်စီကိစ္စအလူတွေမိသွားကြလိမ့်မယ်နေတယောက်ပဲမသိပဲကြံခဲတာဆိုပြီးလူတွေကနေကိုဝိုင်းသနာကြတော့မှာလူရည်အနေပေါ်မှာသဘောတိုင်းအရန်ကောင်းကြတော့မှာငါလဲဒီဘက်ကိုနောက်တလားလားထပ်ဖွက်ထားမယ်ဟာကိုရင်ကြီးဘဝကြီးတွေပဲဝင်မယ်ဟာပြီးတော့မှအသက်အမခံရောကြီးရတော့မှာငါတို့တူတူလစ်ကြတာပေါ့လွတ်ပြီးကျွတ်ပြီးပတ်စံလည်းရှိပြီနင်ဘာမှစိတ်ညစ်ဆံမလို့တော့သူများနှိမ်မအောင်လည်းကြောက်ဆံမလို့တော့မီရှဲကိစ္စကြတော့ရောမီရှဲတိုင်ရင်ရောငါယူလာတယ်ဒီရောကသူ့လက်ထဲမှာခြင်ထားတဲ့မီနီမောက်စ်ပေါင်းနဲ့တိုင်ရင်ရောထောင်ပြတယ်စိမ်ဘူးနဲ့ဒါပေမဲ့မီရှဲကိုဘသူတက်သွားတာလဲဆိုရင်ဟိုယူလူတက်တမတက်သွားတာလို့ပြောလိုက်ပေါ့မီရှဲရောပြီးတော့လီဘီကိုလည်းသူပဲတက်သွားတာလို့ဒါပေမဲ့ပြီးတော့ပန်ပေးပြီနင်းနဲ့ငါနဲ့တိနေတယ်ဆိုတော့ဘသူမှသိလုံးဖြစ်ဘူးနော်ငါတို့ထွက်မပြေးမချင်းဘသူ့အမှာပြောပြလို့မရဘူးဒီမှုနဲ့ငါနဲ့လာနွယ်လို့မရဘူးနင်းနားလေတယ်မဟုတ်လားနင်းကလေးကိုထောင်ထဲမှာမွေးစေချင်တာငါထောင်ကြတော့ရင်အဲ့ဒီကလေးကမိဘမက်စကန်တန်းရောက်သွားမှာနော်နင့်ကလေးကိုရောနင့်ကလေးရဲ့အမေဖြစ်တဲ့ငါ့ကိုရောဒုက္ခရောက်စေချင်လားအခုနင့်ရောက်ကြပြီးတာလားမပြီးတာဘူးလားဆရာတက်သေးပြဖို့ခွင့်ရရပြီသွားလေဘီကိုသွားခေါ်တမ်းမီအကြီးတစ်ခုကိုဆွဲပြီးပန်းအိမ်ပြင်ဘက်ကိုထွက်သွားတယ်ပါဇက်ကလေဘီနဲ့ခေါ်တယ်လေဘီလေးကအပြေးတော်တော်မြန်တယ်ခုချိန်လောက်ဆိုမြေလန်းတိုင်းပြေးဆင်းပြီးအမြန်လန်းပေါ်တော်ရောက်နေလောက်ပြီဒါမှမဟုတ်သူ့ပုံးနေစာရေကန်ပြီးရနေရမှာပဲရှိမလားနင်းနေပေါ်တချွတ်ချွတ်နေရင်ပန်းဆိုင်ထဲမှာဒီညရဲ့ဖြစ်ပျက်တဲ့အားလုံးကစေးချောင်ပြီးညီမိမြန်မြင်နေတာများလားဆိုပြီးတွေးမိတယ်ခုနေအိမ်ပြန်သွားရင်သူ့မိသားစုမသေးသေးပဲအိမ်မော်ကြနေကြမလားပန်းအိမ်မက်ကနေပြန်လို့လာမလားဒါပေမဲ့မီရှဲပေါ်မှာတရေတစ်ပတ်တကောင်လို့ခွာစီပြီးမီရှဲလည်းပဲညှင့်နေတဲ့ဒီယွန်ရပုံစံပန်းပြန်မြင်လာတယ်အိမ်မက်မဟုတ်ဘူးတကယ်ဘယ်ရောက်မှအရင်လိုပြန်မရတော့ဘူးဆိုတာပန်းသိလိုက်ပြီလီဘီကိုအိမ်ထဲကိုဘာလို့ပြန်ခေါ်ရမှာလဲမခေါ်ခေါ်နိုင်ရေကန်ဘေးကမျက်ပင်နေစီကိုဗန်တက်မီနဲ့ထိုးလိုက်တယ်မျက်ပင်ထိပ်ဖြာမှပေါ်နေတဲ့လီဘီရဲ့စပင်းနီနီလေးတွေကိုဖြတ်ခနဲမြင်လိုက်တယ်လီဘီရေညီမလေးဘဲမှမသွားနဲ့အဲ့ဒီမှာပဲနေဗန်အော်ပြောလိုက်ပြီးအိမ်ဘက်ကိုပြန်လှည့်ပြေးသွားလိုက်တယ်ဒီရွန်ကအိန္ဒိယန်တွေကိုပစိန်နဲ့ခုတ်တယ်ဆိုဖာတွေကိုခုတ်ထစ်ပစ်တယ်ပါဇက်ကလည်းဝဝတွေအော်နေတယ်နေရမှာသွေးတွေနဲ့ဆားတွေရှောက်ရေးထားတယ်။ဒီယွန်ရာစီးထားတဲ့ယောက်ျားစီဖနှက်ရဲ့ခြေရာတွေကတအိမ်လုံးမှာပွားထားနေတယ်။မိဖို့ချောင်းတွေကဆန်လောင်မုံတွေယူစားထားတယ်။ကြမ်းပြင်ပေါ်မှာမုံဆန်းနာတွေပြန့်ကျဲနေတယ်။ဒီယွန်ရာလက်ပီရာတွေကနေရာတိုင်းမှာကျန်နေခဲ့တယ်။ပြည်ပြောင်းလှုပ်ဆန်းပြည်ပြောင်းလှုပ်တဲ့ဇာတိုက်အော်နေတယ်။ဒီယွန်ရာဘာဖြစ်နေတယ်ဆိုတာဖန်သိတယ်။ဆော့ဆော့ကနွားကြီးကိုတက်ပြီးတော့ဖန်စိတ်ထဲမှာဝင်လာတဲ့ခန်းစားချက်နဲ့တူတူပဲ။ကိုကိုကိုအရန်အတတ်မှလည်းလူတရားလို့ခံစားနေရတာမတည်နိုင်တဲ့တတဝါတကောင်လို့ပုံဝင်နေမြင့်နေတာဆော့ဆော့ကလူတက်သမားသူ့ခြေရာတွေကိုတည်တည်ချာချာပြန်တုပ်သွားတာပဲဂျီယွန်ရောဖနှက်ခြေရာတွေပါထပ်ပုံသွားတော့ဘယ်ဟာဘသူ့ခြေရာလဲမသေးခွဲတော့အဲ့ဒီလူတက်သမားဘယ်ရလဲဘသူလဲဂျီယွန်ရာကင်ထားသမျှနေရာတွေကိုဗန်အဝတ်တစ်ခုနဲ့လိုက်တုပ်တယ်မိခလုတ်တယ်ပစိန်မိဖို့ချောင်ပီးစင်ဗန်အခန်းထဲကပစ္စည်းတွေအကုန်ဒီရောကဘန်ခံကောင်းအောင်မှလာရက်တယ်။မီရှဲလေဘင်ကလက်ရည်ကိုငါတုတ်ပြီးပြီတဲ့။ဘန်အဲ့ဒီအကြောင်းမစင်စားမရကြိုးစားတယ်။စင်စားနေတော့
နေရာမှာသူင်းနဲ့ရှောက်ရထားတဲ့စာတွေတော့ပြန်ဖြတ်တက်တာနဲ့ဒီတိုင်းထားခဲ့တယ်။ဒီရွာကအမေကိုပစိန်နဲ့ခုတ်ထားတယ်။ပတိကိုပေါ်မှာပစိန်ရနဲ့နဲ့တွေ့ပံပါဖြစ်လို့စိတ်ထဲမှာအဲ့လောက်ထိန်ထားနိုင်တာလေ။ဘာလို့ပြုတ်လဲမကြမသွားသေးရလဲ။လဲကြသွားလို့မရဘူး။လှုပ်ရှားရင်ပြီးတယ်။ဗန်ဒီမင်းစိတ်ကိုတင်းထားစမ်း။ရောက်ကြပြီသားစမ်း။လှုပ်ရှားရှိတာကိုပြီးအောင်လှုပ်လိုက်စမ်း။ဒီရွာကိုပံအိမ်ကနေခေါ်ထုတ်လိုက်တယ်။တအိမ်တော့သွေးနဲ့နေညှီပြီးဟောင်းနေတယ်။ဗန်မျက်လုံးလေးကိုမိတ်ပြလိုက်တော့နေရဲသွေးဆွနေတဲ့နေလုံးကြီးကိုမြင်တယ်။ဗန်ကောင်တဲ့ကိုယင်းနီးနေတဲ့စာသားတစ်ချောင်းဝင်လာတယ်။ရအားလုံးပြတ်တုံချင်လီပီတီယနေ့ခြေချောင်းတွေတော့အေးကြိုက်ပြီးထပ်ဖြတ်ပြရတော့မှာပဲတက်စီဆိုင်တဆိုင်ရှိမှကျမစောင့်နေတာတနားနီးပါလောက်ရှိပြီစီဆိုင်ကပိတ်ထားတယ်လိုင်ဝိုင်းရောက်မလာသေးဘူးလမ်းမမှာကားတစ်စီးဖြတ်သွားတိုင်းဟိုသားမိများလိုက်လာပြီလားဆိုပြီးဆိုင်နောက်ကိုပြေးပုံရတယ်ခုနေဒီယိုရာနဲ့ခရစ်စတယ်ကျမကိုတွေးသွားရင်ကျမထွက်ပြေးဖို့အင်အားမရှိတော့ဘူးသူတို့ပြုတ်သမျှနှူးရတော့မှာကျမတည်ချင်နေတာနှစ်ပေါင်းမနေတော့ပါဘူး။ဒါပေမဲ့အဲ့ဒီကောင်မနှစ်ကောင်နဲ့လက်ချက်နေတော့တည်မခံနိုင်။ချီဆိုင်ရှိမှရှိတဲ့အများသုံးဖုံးယုံတစ်ခုကနေလိုင်ဝိုက်ကိုဖုံးဆက်ခေါ်ထားတာ။ဖုံးယုံကတော်တော်စုံနေတော့အလုံးမလုံးပါမလားဆိုပြီးစိတ်ပူသွားသေးတယ်။တော်သေးတယ်ဖုံးခေါ်လို့ရတယ်။လိုင်ဝိုက်ကဖုံးကန်လိုက်တာနဲ့ချက်ချင်းပဲ။လီပီခင်ဗျားကြားပြီးပြီလား။တင်းကြားပြီးပြီလားဆိုပြီးအလန့်တကြားမိတယ်။ဘာတင်းလဲ။ဘာတင်းမှမကြားဘူး။တည်တယ်မတည်ချင်ဘူး။ကျမကိုခုချက်ချင်းလာခေါ်လို့ပဲပြန်ပြောလိုက်တယ်။သူမိခွန်းနေဆက်မမီနိုင်ခင်ဖုံးချပြစ်လိုက်တယ်။လီဘီဘာဖြစ်တာလဲ။လိုင်ဝဲကကားကိုကျမရှေ့ထိုးရက်လိုက်ပြီးမိတယ်။ကျမတို့ကလည်းအေးခဲပြီးတုံနေပြီ။ကားကောင်ကိုဖွင့်ပြီးအထဲဝင်ထိုင်လိုက်တယ်။လက်မနှုတ်ဖက်ကိုနှွေးတော့ပုတ်နေရတယ်။ဘာဖြစ်ရမှာလဲ။ဒီဝန်ရာဆိုတဲ့မိန်းမမသေးသေးဘူး။ကောင်းကြီးတိုင်းရှိသေးတယ်။ကျမကခုအိမ်ပြန်ပို့ပြီးမှာ။လီဘီခမရဆေးရုံသွားမှရမယ်။ခမမြင်လာတခုလုံးခင်ဗျာကိုမျက်နှာကိုပြန်ကြည့်ပြီးပြီလားလိုင်ဝိုက်ကကျမကိုသူ့ဘက်ကိုဆွဲခေါ်တယ်ကားရဲ့တွေ့ခံမိရအောင်မှာကျမမျက်နှာကိုတည်ချကြည့်တယ်လက်နဲ့တော့ဆန်းကြည့်ပြီးပြီစီးရုံနေမကအောင်ရေစခန်းကိုလည်းတွားရမယ်လီဘီခင်ဗျာဘာလေးဖြစ်လာတာလဲကျွန်တော်ခင်ဗျာနဲ့လိုက်ခဲ့ရမှာဗျာလီဘီဘလို့ဖြစ်လာတာလဲကျမသူ့ကိုပြောပြလိုက်တယ်ငိုရင်းရှိုက်ရင်းနဲ့ဆက်လက်အဆဆုံးရှင်းပြလိုက်တယ်ကျမကိုသူတို့အတိတ်တမလို့လောက်ကြတာဆိုတဲ့စကားနဲ့ဆုံးတက်လိုက်တယ်။ကလေးလေးကသူ့မိကိုဟိုပြီးတိုင်နေတယ်လို့တွတ်တွတ်ပြောချလိုက်မိတယ်။ဒါဆိုဒီရွာကမိရှေ့ကိုတက်လိုက်တာပေါ့။လိုင်ဝဲကပြောတယ်။ကျွန်တော်တို့ရဲလေးစီကိုအခုသွားမှဖြစ်မယ်။မသွားချင်အိမ်မဲပြန်ချင်တယ်။ကျမရဲ့စကလုံးတွေကနှာတန်ကြီးမျက်ရည်တွေနဲ့ချွဲကန့်နေတယ်။ရဲလေးစီကိုသွားမှဖြစ်မယ်လီပြီ။ကျမလိုင်ဝဲကိုပိတ်អော်လိုက်တယ်။နီလန်ပေါင်းစုံနဲ့ဆဲမိတယ်။ကားပြင်ပကိုလဝါနဲ့ရိုက်တယ်လက်တီနဲ့ထူတယ်ပါးစပ်တွေရတူတွေအပြင်ကိုဆင်ထွက်လာတယ်လိပီခမရဲစကဲကိုသွားမှဖြစ်မယ်ဗျတကယ်ပြောနေတာဒီရွာတော့ကိစ္စတစ်ခုလည်းနေမဟုတ်ဘူးအခုကျွန်တော်ပြောပြဆရာရှိတာကိုပြောပြပြီးသွားရင်ခမတေချာပေါ့ရဲစကဲကိုသွားချင်းသွားလိုက်မယ်ရဲစကဲကိုသွားတိုင်တင်နေဆိုတာကျမနားလဲပါတယ်ဒါပေမဲ့ကျမရဲ့အုံနောက်ထဲမှာအတရေပုံရေးတွေကကုမြတဲ့ယောဂတစ်ခုလိုဆွဲကန်နေတယ်ရဲစခန်းထဲကထိုင်ကုန်မှာနိုင်ပေါင်းများစွာထိုင်ရင်သူတို့မိသမီးအောင်ဖြေခဲရတာတွေကျမတောက်ဖို့ဆိုပြီးယူလာပေးတဲ့ချောကလက်ဖြော်ကြီးပူပူနွေးနွေးတွေပဲနှခွက်တောက်တောက်နွေးမလာတဲ့ကျမကိုယ်ထဲကအေးတက်တယ်ပါဝိုးမှာဆက်ဖြေချင်တော့ပဲထိုးအိပ်ပြစ်ချင်လာအောင်ပြင်ပန်းနေခဲတာတွေပြီးတော့ပြောချင်တယ်လို့ပြောမေးချင်တာတွေမေးတေးပြီးသူတွေကပြန်ရှင်းလာမှမဟုတ်တော့တင်းနေခဲတာတွေလိုင်ဝဲကကားထဲအပူပေးဆက်ကိုဆုံးနေဖွင့်တယ်ဒီထပ်ပေါက်တွေအကုန်လုံးကျမနဲ့တက်တက်ပြောင်းချိန်ပေးတယ်။ Okay လီဘီ။ခမရကိုပြောပြစရာတရင်အကြီးကြီးတစ်ခုခုရှိတယ်။အဲ့ဒီတရင်ကိုကြားလိုက်ရင်ခမရကျွန်တော်ပြောလိုက်တော့မယ်ဗျာ။ပြောတော့မယ်နော်။ဟိုင်ဝက်ရှင်ကျမကိုယူအောင်လုပ်နေရလား။ပြောစရာရှိတာပြောပါတော့တောင်းမှန်ပါလေ။ဟိုင်ဝက်ကိုပြောလိုက်ရင်ကျမမျက်လုံးတွေကကားပြင်ပပတ်လေးကိုရှာကြည့်နေမိတယ်။ဘယ်သူမှလိုက်မလာတာတေချာရဲ့လားဆိုတာကိုစစ်နေတာ။ဟိုအကျွေးတမန်လူတက်သမားဆိုတာကိုမှတ်မိလားဗျလူတက်တင်ရလူတွေလိုက်ဆောင်ဆန်းနေတဲ့လူတက်သမားလေးမှတ်မိလားအဲ့ဒီလူကိုချီကာဂိုဘက်မှာဖမ်းမိသွားပြီဗျအကျွေးပတ်လေဝိုင်းနေတဲ့ပွဲစားတယောက်ကိုတတ်ပြီးမလို့လုံနေလက်ဘူးလက်ကျက်ကြီးမိတာညင်းမောကပြုတ်ကျပြီးတေးတဲ့ပုံစံမျိုးဖြစ်အောင်လုပ်တာတဲ့မြင်းစည်းတဲ့လမ်းရက်တနေရာမှာအဲ့ဒီလူခေါင်းခဲလုံးနဲ့ထုတက်နေတာအဲ့ဒီမှာမိတာပဲလူတက်သမားနာမည်ကကယ်ဗင်တီတဲ့
အရင်တော့လည်းဓမ္မဖြစ်ခဲ့ဘူးလေလို့ပြောတာပဲอืมကျွန်မပြန်ဖြေလိုက်တယ်ဆက်လာဒီလောက်နဲ့မပြီးသေးဘူးဆိုတာကျွန်မသိနေတယ်อืมအဲ့ဒီတော့ကယ်ဗင်ဒီဆိုတဲ့လူက1980ဝန်းကျင်လောက်ထဲကစပြီးအဲ့လိုပတ်စံယူပြီးလူလိုက်တက်ပေးနေတာဒီလူကတော်တော်ညံကောင်းတယ်သူတက်ပေးခဲ့တဲ့လူတွေစီကနေလက်ရည်နဲ့ရေးထားတဲ့ထောက်ခံစာတွေတောင်းထားတယ်သူတက်ပေးထားတာ30ယောက်တိတိရှိတယ်တဲ့အကုန်လုံးကသူ့ကိုလာတက်ပေးပါဆိုပြီးသူ့ကိုပတ်စံပေးပြီးငှားခဲ့ကြတာတဲ့อืมသူစီမှာရှိတဲ့ထောက်ခံစာတွေတရားတစ်ခုကခမားမေစီကကျမရှိကိုကိုကိုင်းချလိုက်တယ်ကျမမျက်လုံးတွေကတော့လိုင်ဝိုက်စီကနေမခွာဘူးဟုတ်တယ်ခမားမေကသူ့ကိုလာတက်ပြီးပါဆိုပြီးအဲ့လိုငှားခဲ့တာဒါပေမဲ့သူတယောက်တည်းကိုပဲလာတက်ခိုင်းတာဒါမှသူတည်သွားရင်အသက်အမခံရောချီကိုခမားတို့မှမမလေးရမယ်အကျွေးတွေဆက်လို့ရမယ်ပန်းမှုကိုလည်းရှင်းလို့ရမယ်ခမားမေလည်းရင်းနဲ့ရေးထားတဲ့ထောက်ခံစာရေးနေစီမှာအခုရောက်နေပြီဟွန်းအမေအတိတ်ပဲမှမရှိပဲဟုတ်သေးပါဘူးဒီယိုရာမီရှယ်ကိုတတ်လိုက်တာလေမီရှယ်ထိုင်ရင်ဒီယိုရာစီမှာရောက်နေတယ်လေဒီယိုရာတတ်တာဆိုอืมကျွန်တော်ပြောချင်တာလေအဲ့ဒါပဲဒီလိုဗျအဲ့ဒီကယ်ရင်ဒီဆိုတဲ့လူကသူ့ကိုသူသူရဲကောင်းလို့လို့ဘာလို့လို့လုံနေတာတကယ်ပြောတာအခုသူ့ကိုဖမ်းချုပ်ထားတဲ့ထောင်ပြပမှာသူ့ကိုလာအားပေးတဲ့သူတွေအများကြီးပဲစိုင်းပုတ်တွေပါနေတယ်သူရဲကောင်းကြီးကယ်ရင်ဒီဆိုပဲကွန်ပျူတာချင်းနေပါတယ်ထွက်လာအောင်လားမသိဘူးအကျွေးပက်လေဝိုင်းနေတဲ့လူတွေကိုလိုက်တက်ပြီးတော့ဗန်နေရအကျွေးတွေဆုံးပြီးတော့အသက်အမခံကုမ္ပဏီနဲ့အသက်ခံရတဲ့လူတွေရဲ့မိသားစုတွေအတွက်ရော့ကြေးတွေထုတ်ပေးရဒုက္ခရောက်ကြဖို့လူတွေကအဲ့ဒါကိုသဘောကျနေကြတာအားပေးနေကြတာစင်ရဲသားတွေရဲ့သူရဲကောင်းကြီးပေါ့လေကယ်ဗင်ဒီကပြောတယ်ဗျသူတက်ခဲ့တဲ့လူ30ယောက်စလုံးကသူ့ကိုတမင်ငှားခဲ့တာဖြစ်တဲ့အတွက်လူတမှုဖြစ်ဝန်ခံနိုင်ဘူးတဲ့သူတို့ဘာသာသူတို့တတ်သိတာသူအဝင်ကူညီပေးတဲ့သဘောမျိုးပဲယူဆတယ်တဲ့ကုန်တဲ့ခါရှိရှိတည်လို့ရအောင်ဒါပြင်တည်ပြီးတော့ရင်ကျွေးတွေရှင်းတော့သူကကူညီပေးခဲ့တာတဲ့ဒါပေမဲ့သူဝင်ခံမဲ့လူတက်မှုတစ်ခုတော့ရှိတယ်တဲ့အဲ့ဒါကတော့တပီဒီဆိုတဲ့ကလေးမလေးကိုတတ်မိတယ်မှုတဲ့ခမားမေကသူတက်ပြီးနေတော့မှတပီအိယာနိုးလာပြီးမြင်သွားတော့ဇလန်းနေရှုပ်ကုန်ပြီးထိမ့်နိုင်သိမ့်မြတွေဖြစ်ကုန်တာတဲ့သူတက်ခဲ့တဲ့သူတွေထဲမှာအဲ့ဒီတမှုပဲသူနှောင်တရတယ်တဲ့ဒါဆိုမီရှယ်ကိုသူတက်တာတဲ့ကယ်ဗင်ဒီပြောစကားရတော့မီရှယ်တဲကိုသူတွေ့အောင်တွေးလိုက်ဘူးတဲ့အမှန်တိုင်းပြောတာနေမှာလေကြာအကြောင်းလည်းမရှိဘူးလို့ကျွန်တော်ထင်တာပဲနှစ်ယောက်ကျမပြောလိုက်တယ်လူသက်သမားနှစ်ယောက်တအိမ်ထဲမှာတညထဲမှာကျမတို့မိသားစုရဲ့ကံပေါ့တောဦးထဲမှာကျမပုန်းနေခဲ့တဲ့အချိန်ဓာတ်ဆီဆိုင်မှာလိုင်ဝိုက်ကိုစောင့်နေခဲ့တဲ့အချိန်ကားထဲမှာရှိုက်ကြီးတငယ်ငိုယူနေတဲ့အချိန်ပြီးတော့အနီနာရဲ့စကန်တစ်ခုကရဲမို့ကျမဘသူလဲဆိုတာရှင်းပြနေခဲ့တဲ့အချိန်ဟမ်ခမရဘသူဘသူရဲ့ညီမဘလို့ရဲမို့ကမယုံတလို့မေးနေတယ်အဲ့အရာတွေအကုန်ပေါင်းလိုက်ရင်9နိုင်လောက်ကြာသွားမယ်ထင်တယ်အဲ့ဒီအချိန်9နိုင်အတွင်းမှာဒီယိုရာနဲ့ခရစ်စတဲအစာနာရှာမြောင်ပျောက်သွားပြီမနဲ့မူလင်းလာတော့မရှိကြတော့ဘူးလုံးဝမရှိတော့တာပါသူတို့အိမ်ကဘာတက်စီလာမီမီးရှို့သွားသေးတယ်မိတဲ့ကားတွေရောက်လာတော့တအိမ်လုံးပြဖြစ်နေပြီရဲစခန်းမှာကျမဆန္ဒကိုအချိန်ပေါင်းများစွာရှင်းပြယူပါတယ်။ရဲတွေကယုံတယ်လို့လို့မယုံတယ်လို့လို့။နောက်ဆုံးကြတော့မှနင်းနေလေးအတိအမှတ်ပြုတဲ့အရေးအယံပြလာတယ်။အဲ့ဒီဒီယွန်ဒရာဆိုတဲ့အမျိုးသမီးနဲ့ခမည်းညီမမီရှယ်တဲ့အသက်ခံရတာနဲ့ကိုချိန်ဖို့တက်တင်နေနေတော့လို့ပဲဗျ။စုံထောင်းတယောက်ကကော်ဖီခွက်ကိုကျမလက်ထဲထည့်ပြီးရင်ပြောတယ်။နောက်ထပ်နေ့ရက်ကြာသွားတော့စုံထောင်းလေးကျမအိမ်ကိုရောက်လာကြတယ်။အမေလက်ရည်နဲ့ရေးထားတဲ့စာတွေကိုမိတူကူပြီးယူလာတယ်။မေးလိုက်ရို့ကျမမှတ်မိသလားတဲ့စာအုပ်လေးကိုဖတ်ချင်သလားတဲ့ပထမလက်ဆောင်ကရှင်းပါတယ်ကယ်ဗင်ဒီမှာအပြင်းဖြစ်ဘူးဆိုတဲ့အကြောင်းပတ္တိကိုယ်တိုင်ခံလို့တတ်ရတာဖြစ်တဲ့အကြောင်းရှင်းပြထားတဲ့ထောက်ခံစာဒုတိယစာလက်ဆောင်ကကျမတို့အတွက်ချစ်တဲ့ဘန်မီရှယ်တဘီနဲ့လီဘီဒီစာကိုတားလို့တမီလို့စီကိုရောက်မယ်လို့အမေမထင်ပါဘူးဒါပေမဲ့မစ္စတာဒီယာဒီစာကိုသူတေချာတိမ်းထားပေးပါမယ်တဲ့ဒီလောက်နဲ့ပဲမိချင်တတ်ပါတယ်။ตาတို့တမီတို့ရဲ့ဘိုးဘွားတွေကလေအမေကိုလေအမြဲမာခဲ့တယ်။ပတ္တိနင်းဘွားကိုကြိုးရှိအောင်နေတဲ့။အမေဘွားကိုကြိုးရှိအောင်နေနိုင်ခဲ့ပါအောင်။ဒါပေမဲ့အကြိုးရှိအောင်တော့သိချင်တယ်။အမေကိုအားလုံးဖွင့်လို့ကြပါ။ဘယ်ตาရင်ဘာပဲဖြစ်ဖြစ်ตาကိုตาအပြစ်တင်နေတော့ကန့်တရားဆိုတာမိတို့ตาတို့ထိန်ချုပ်လို့မရတဲ့အရာပဲလေ။အမေခုလိုမလုပ်ရင်မဖြစ်လို့လုပ်ရတာပါ။အမေတမျိုးတော့ခုံယူမိတယ်အမေဘွားတစ်ခုလုံးကထင်မှားတဲ့မတော်တဆတွေနဲ့ပြင်နေခဲ့တာအခုတော့
တမင်ကြံစီထားတဲ့မတော်တဆတစ်ခုနဲ့ရရပြန်ပြင်ပြန်အဆင်ပြေသွားတော့မှာသားတို့သမီးတို့တယောက်နဲ့တယောက်ကူးဆိုင်ကြတော့ချစ်ချစ်ခင်ခင်နေကြအနီတိုင်းရန်ကလည်းသားတို့ကိုတိချာကြည့်ပြီးပါလိမ့်မယ်အမေစိတ်မကောင်းတာတစ်ခုပဲရှိတယ်အမေကလေးလေးကြီးလာတဲ့အခါဘလို့လူကောင်းသူကောင်းနေဖြစ်လာကြမလဲဆိုတာမမြင်ရတော့ဘူးပေါ့ဒါပေမဲ့အမေစောင့်ကြည့်ရှာလာမလို့ပါဘူးအမေသားသမီးတွေကလိမ်မာပြီးသားပါချစ်တယ်အမေမရင်လေဟောင်းလောင်းပွင့်သွားတယ်။အမေဒီကဘာအကျိုးမှရှိမသွားခဲ့ပါလား။အမေကိုစိတ်တို့တို့ဖြစ်မိတယ်။ဒါပေမဲ့အမေမသိခင်နောက်ဆုံးအချိန်မှာအဲ့ဒီသွေးလူးလူးနဲ့ကြမ်းပြင်ပုံမှာဘလောက်များခံစားခဲ့ရမလဲ။သူ့ရှိမှသူ့သမီးတက်ပြီးတဲ့အတတ်ငင်နေတာမကူမကဲနိုင်ပဲကြီးနေခဲ့ရတာ။သူ့ဝအဆုံးတက်ခံဒီမှာအရာအားလုံးမှားရင်သွားခဲ့တာဘလို့များရင်ဆိုင်ခဲ့တယ်လဲ။ကျမရဲ့ဒေါ်သားစဲအေးပျော်ကြသွားတယ်။ကျင်နာတနာချင်းနေကျမကိုယ်တည်းကိုစိတ်ဝင်လာတယ်ဒီခံစားချက်ကကျမနဲ့စိန်နေတယ်မိခင်တယောက်ကသူ့ရင်သွေးပေါ်ခွင့်လွှတ်တဲ့ခံစားချက်မျိုးဘလို့ပဲဖြစ်ဖြစ်ကျမမိပတ္တီတွေတကယ်စူးစားခဲ့တယ်သူ့ရဲ့နောက်ဆုံးနေ့မှာဘယ်မိမှလိုက်မမိလောက်အောင်သူ့အစွမ်းကုန်စူးစားခဲ့တာပဲအဲ့ဒီတစ်ချက်ထဲနဲ့ကျမစိတ်ဖြေပါမယ်နားစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ဆုံးပိုင်းဆက်တဲ့ပိုင်းလေးကိုလည်းဆောင်းမြော်နာဆင်ပြကြပါအောင်နော်ကျမရွှေတုတ်ပါ